ပါလို့မင်္ဂလာပါအလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလေး entertainment ကနေအစီအစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လူပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ခုချိန်မှာတော့ကျွန်တော်အစီအစဉ်ဖြစ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ညဒီတော့ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာတော့အထူးသဖြင့်အိမ်တော်ရှင်အမျိုးသားများစိတ်ဝင်စားကြမယ့်အကြောင်းအရာဖြစ်ပါတယ်။အကြောင်းအရာလေးကတော့အမျိုးသားတွေဟာအသက်အရွယ်လေးရလာပြီဆိုလို့ရှိရင်လိမ်ဆွမ်းဆောင်ရည်တွေကျသွားကြပါသလားဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဟုတ်ကဲ့။အမျိုးသားတွေဟာအသက်ကြီးလာပြီလိမ်ဆက်ဆံမှုစိတ်ဝင်စားလေးဖြစ်တတ်သလားဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားခြင်းပါတယ်။အရင်ဆုံးပြောချင်တာကတော့တဘာဝကိုလွန်ဆန်လို့မရဘူးဆိုတာပဲဖြစ်ပါတယ်။လူပဲဖြစ်ဖြစ်တက်မဲ့ပစ္စည်းတွေပဲဖြစ်ဖြစ်အချိန်ကြာလာမယ်ဆိုလို့ရှိရင်တဖြည်းဖြည်းချင်းပစ္စည်းယူယွန်းသွားတတ်တာတဘာဝပဲဖြစ်ပါတယ်။ဘယ်တော့ပဲကျန်းမာရေးကောင်းပြီးကြံ့ခိုင်နေသူဖြစ်ပါစေအချိန်ကြာတော့လည်းဇရာကိုအရှုံးပေးရတာပဲဖြစ်ပါတယ်။ဒီလိုပါပဲလေအမျိုးသားတွေရဲ့စန့်ကျင်ဘက်လိင်အပေါ်စိတ်ဝင်စားမှုလိင်ဆက်ဆံလို့မှုဆိုတာတွေကလည်းအသက်ကြီးလာလေတဖြည်းဖြည်းယော့နေသွားတတ်တဲ့သဘောတဘာဝရှိပါတယ်။ဒါကလည်းတဘာဝကြပါတယ်ဘယ်သူမှတော့မွေးကလေးကနေတည်တဲ့အချိန်ကြီးလိမ့်စိတ်ပြေဝနေတဲ့ဆိုတာမျိုးရှိမှာမဟုတ်ပါဘူး။တဘာဝလည်းမကြပါဘူး။အမျိုးသားတစ်ယောက်ရဲ့လိမ့်စိတ်အချိန်တွေကိုအသက်အရွယ်နဲ့ချိန်ထိုးကြည့်နိုင်ပါတယ်။အသက်20လောက်မှဆိုလူမျိုးပေါ်ဝင်စားဆိုတော့ပုံမှန်ထက်လည်းတက်ကြွနေမယ်။ကြားမကိစ္စတွေကိုလည်းစိတ်ဝင်စားနေပြီးလက်တဲ့ဆန်းကျင်စိတ်လည်းရှိနေနိုင်ပါတယ်။ Testosterone လို့ခေါ်တဲ့အမျိုးသားတွေလိမ့်စိတ်တက်ကြွအောင်ပုံစော်ပေးတဲ့ဟော်မုန်းလည်းများနေမယ်။ဒီအချက်တွေအားလုံးပေါင်းလိုက်တော့အသက်20ဆိုတာအမျိုးသားတွေအတွက်လိမ့်စိတ်အပြည့်အဝဆုံးအချိန်ဖြစ်လာပါတယ်။အသက်30လောက်ကနေ40ကျော်အချိန်ထိလည်းသိပ်ပြဒနာမရှိသေးပါဘူး။အသက်20လုံးကလောက်ဖလန်ဖလန်ထမနေနိုင်ပေမယ့်ဒီအသက်အရွယ်လောက်မှလည်းအမျိုးသားအများစုဟာတန်တန်မာမာရှိတုံးပဲဖြစ်ပါတယ်။ဒါပေမဲ့အသက်35နှစ်ကျော်လာရင်တော့ testosterone ဟော်မုန်းပမာဏဟာတဖြည်းဖြည်းအကျဘက်ကိုရောက်လာပါပြီ။နောက်ပြီးတော့အလုပ်ကိစ္စတွေမိသားစုအရေးကိစ္စတွေကလည်းလိမ့်စိတ်အပေါ်တည်ရောက်မှုရှိပါတယ်။အလုတ်ကဖီအားအများများမယ်။ဒါမှမဟုတ်ချစ်သူဇနီးများနဲ့အဆင်မပြေလို့စိတ်ရှုပ်နေမယ်ဆိုရင်လည်းလိမ့်ဆက်ဆံတဲ့နေရာမှာအဆင်မပြေတာမျိုးကြုံတွေ့ရတတ်ပါတယ်။အသက်ကလည်း50ကျော်လာပြီ။တခြားရောဂါတွေလည်းမရှိသလိုရုပ်ပိုင်းစိတ်ပိုင်းဆိုင်ရာလည်းပြဿနာမရှိသူတယောက်ဆိုရင်ဒီအချိန်မှာလည်းလိမ့်ဆက်ဆံမှုပြဿနာမရှိသေးပါဘူး။ငယ်ကလေးကကျန်းမာရေးမှန်မှန်လိုက်စားခဲ့ပြီးအရက်မွေးစေဝါမတုံးဆွဲခဲ့သည်ဖြစ်မဲ့ဖြူရီထူးထူးယောဂါတွေလည်းမရှိဘူးဆိုရင်အသက်50ကနေ60ကျော်ထိချစ်သူမရတဲ့ OK အဆင်ပြေနေမှာဖြစ်ပါတယ်။ဒါပေမဲ့အပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်အမျိုးသားအများစုရဲ့လိမ်ပိုင်းဆိုင်ရာစွမ်းဆောင်ရည်ကအသက်80လောက်ကစပြီးအကျဖက်ကိုဦးတည်နေပါပြီ။လင်းကထောင်မဖို့ခက်ခဲတဲ့ပြဿနာ၊ပြတ်သားအားနည်းတဲ့ပြဿနာ၊တခြားအထွေထွေယောဂါတွေဖြစ်တဲ့နှလုံးယောဂါ၊သွေးတိုးယောဂါ၊စီးကျူယောဂါအဝါနောယောဂါတွေလည်းအစမျိုးလာပြီးဖြစ်တဲ့အတွက်အရင်တုန်းကလိုအာကောင်းမောင်းတာမဖြစ်တော့ဘူးများပါတယ်။လိမ့်စိတ်ယွန်းနဲ့လည်းပြဿနာဖြစ်ပွားသူအများစုကလည်းအသက်80ကျော်မှဖြစ်ပွားတဲ့အတွက်ဒီအသက်အရွယ်ထိလိမ့်မှုစွမ်းဆောင်ရည်အကောင်းနိုင်ရှိဖို့ဆိုတာတော်တော်ကြီးကိုကျန်းမာရေးကောင်းတဲ့သူဖြစ်မှာပဲအဆင်ပြေမှာဖြစ်ပါတယ်။အမျိုးသားတယောက်လိမ့်မှုစွမ်းဆောင်ရည်ပုံမှန်အတိုင်းရှိအောင်ဘယ်အရာတွေကတက်ရောက်ထိန်းချုပ်နေလဲဆိုတာကတော့နည်းနည်းရှင်းပြရခက်နေပါတယ်။ဈေးပညာရှုထောင့်တစ်ခုတည်းကနေပဲဇုံးပြလို့မရသလိုစိတ်ပိုင်းဆိုင်ရာလူမှုဆက်ဆံရေးပုံမှန်တွင်ပြင်ဒီလိုအချက်တွေပေါ်လဲမူတည်နေပါသေးတယ်။အမျိုးသားတွေရဲ့လိမ့်မှုစွမ်းဆောင်ရည်ကောင်းအောင်အဓိကလုပ်ပေးတဲ့နေရာမှာပါဝင်တဲ့ testosterone ဟော်မုန်းကိုဝေးစိတ်ထဲကထုတ်လုပ်ပါရဲ။အဲ့ဒီဟော်မုန်းကလိမ့်စိတ်တက်ကြွဖို့တင်မဟုတ်ပဲယောက်ျားတစ်ယောက်ရဲ့တွင်ပြင်လက္ခဏာတွေဖြစ်တဲ့အမွေးအမြန်ထူထဲတာ၊ကျွတ်သားထွက်တာ၊တုတ်ကောင်ရည်ပမာဏများတာနဲ့အယိုကျန်းမာရေးအတွက်ပါအရေးကြီးလာပါတယ်။ဟော်မုန်းပမာဏကျဆင်းနေတဲ့အမျိုးသားတို့မှာရင်သားတွေပုံမှန်ထက်ကြီးလာခြင်းနဲ့လင်္ကာမထောင်မနိုင်တဲ့ပြဿနာတွေဖြစ်လာနိုင်ပါတယ်။စိတ်ပိုင်းဆိုင်ရာရှုထောင့်ကကြီးမယ်ဆိုရင်လည်းစိတ်ကြယောဂါရှိတဲ့သူ၊ရှက်ကြောက်တင်ငယ်မှုလွန်ကဲနေသူ၊ကိုယ်ခန္ဓာကိုတွန်ပြင်းတဲ့ပတ်သက်ပြီးကျေနပ်မှုမရှိတဲ့သူစတဲ့လိမ့်မှုစွမ်းဆောင်ရင်တခြားအမျိုးသားတွေလောက်မကောင်းမွန်တာကိုတွေ့ရှိရမှာဖြစ်ပါတယ်။နောက်ပြီးတော့စီးကျူယောဂါ၊အယိုးပွားယောဂါ၊နှလုံးယောဂါသွေးတိုးယောဂါ၊ကင်ဆာယောဂါလိုနာတာရှည်ယောဂါတို့ရှိနေတာကြောင့်လည်းလိမ့်မှုစွမ်းဆောင်ရည်ကျဆင်းသွားနိုင်ပါတယ်။အမျိုးသားတွေရဲ့လိမ့်မှုစွမ်းဆောင်ရည်နဲ့ပတ်သက်ပြီးလိမ့်စိတ်ဆက်ဆံမှုမဝင်စားလေဖြစ်တတ်တယ်လားဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးတာဖြစ်ပါတယ်။အရင်ဆုံးပြောချင်တာကတော့မိသူမဆိုဒ
တဘာဝကိုလွန်စားလို့မရဘူးဆိုတဲ့ချက်ကိုနားလည်ထားဖို့လိုအပ်လာပါတယ်။လူတင်မဟုတ်ပါဘူး။တက်မှတ်ပစ္စည်းတောင်မှအချိန်ကြာနိုင်ရင်တဖြည်းဖြည်းချင်းပစ္စည်းညွန့်ညွန့်တက်တာတဘာဝပဲဖြစ်ပါတယ်။ဒါကြောင့်ဘယ်တော့ပဲကျန်းမာရေးကောင်းပြီးကြံ့ခိုင်နေသူဖြစ်ပါစေအချိန်တန်တော့လည်းဇရာကိုအရှုံးပေးရစနေပဲဖြစ်ပါတယ်။ဒီလိုပါပဲ။အမျိုးသားတွေရဲ့စက်ကျင်ဖက်လိမ်အပေါ်စိတ်ဝင်စားမှုလေးဆက်ဆံလို့မှုဆိုတာကလည်းအသက်ကြီးလာလေလေတဖြည်းဖြည်းညွန့်နေတတ်တဲ့သဘောတဘာဝတော့ရှိပါတယ်။အမျိုးသားတယောက်ရဲ့လိမ်ဆက်အချိန်တွေကိုအသက်ရွယ်နဲ့ချိန်လို့ကြည့်နိုင်ပါတယ်။အသက်20လောက်မှဆိုရင်လူပြောင်းဝင်စားဆိုတော့ပုံမှန်ထက်လက်တက်ကြွနေပဲကျန်းမာကိစ္စတွေကိုလည်းစိတ်ဝင်စားနေပြီးလက်တက်ဆန်းကျင်စိတ်လည်းရှိတဲ့အပြင်ဟော်မုန်းတက်တွေလည်းတက်ကြွနေရခြင်းဖြစ်ပါတယ်ဒီအချက်တွေအားလုံးပေါင်းကြည့်လိုက်တော့အသက်20ဆိုတာအမျိုးသားတွေအတွက်လိန်စိတ်အပြည့်ဝဆုံးအချိန်ဖြစ်ပါတယ်လိန်စိတ်အပြည့်ဝဆုံးအချိန်ကအသက်20ဖြစ်ပါတယ်ဒါပေမဲ့အသက်30လောက်ကနေ40ကျော်အထိလည်းတိတ်ပြဿနာမရှိသေးပါဘူးဒါပေမဲ့အသက်20လုံးကားလောက်တော့တိတ်မဟုတ်ပေမဲ့30ကနေ40ကျော်လည်းလုံနိုင်ပါသေးတယ်ဒီအသက်ရွယ်လောက်မှလည်းအမျိုးသားအများစုကတန်တန်မာမာရှိတော့မှဖြစ်ပါတယ်။ဒါပေမဲ့အသက်35နှစ်ကျော်လာရင်တော့ဟော်မုန်းတွေကတဖြည်းဖြည်းအကျဘက်ကိုရောက်လာပါပြီ။နောက်ပြီးအလုပ်ကိစ္စမိသားစုအရေးငွေကြေးတွေကလည်းလိင်ကိစ္စအပေါ်တက်ရောက်မှုရှိနေနိုင်ပါတယ်။အလုပ်ကဖိအားတွေများနေမယ်။ဒါမှမဟုတ်ချစ်သူဇနီးများနဲ့လည်းအဆင်မပြေမှုတွေစိတ်ရှုပ်မှုတွေရှိနေမယ်ဆိုရင်တော့လိင်ဆက်ဆံတဲ့နေရာမှာအဆင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်။အသက်50ကျော်လာပြီမယ်လည်းအခြားရောဂါတွေလည်းမရှိသလိုယောပိုင်းဆိုင်ရာတွေမှာလည်းပြဿနာမရှိဘူးဆိုရင်တော့ဒီအချိန်မှာလည်းလိင်ဆက်ဆံမှုပြဿနာမရှိသေးပါဘူး။ငယ်ကလေးကကျမ်းမာရေးမှန်မှန်လိုက်စားခဲ့ဖို့သူဖြစ်ပြီးတော့အရက်မူရစေဝါမတုံးဆွဲခဲ့ဘူး။ဖြူဖြူထွတ်ထွတ်ယောဂါလည်းမရှိသေးဘူးဆိုရင်တော့အသက်50ကနေ60ကျော်အထိတောင်မှ OK နေတော့မှဖြစ်ပါတယ်။ဒါပေမဲ့အပွင့်လင်းဆုံးပြောရရင်အမျိုးသားများစုရဲ့လိင်ပိုင်းဆိုင်ရာစွမ်းဆောင်ရည်ကတော့အသက်80ကျော်လာတာနဲ့စာပြီးကြာနေပါပြီ။လင်းကထောင်မဖို့ခက်ခဲတဲ့ပြဿနာတွေ၊ကြွက်သားအားနည်းတဲ့ပြဿနာတွေနဲ့တခြားဖြူထွတ်ယောဂါတွေဖြစ်တဲ့နှလုံးယောဂါ၊သွေးတိုးစီးချိုယောဂါ၊အဝါနှုန်ယောဂါတွေကလည်းအစပြိုးလာပြီးဖြစ်တဲ့အတွက်အရင်တုန်းကတော့အာခေါင်ပေါင်းတာမဖြစ်တော့ဘူးများပါတယ်။လိင်စိတ်ယွန်နေတဲ့ပြဿနာဖြစ်ပွားသူအများစုကလည်းအသက်80အကျော်အရွယ်မှာဖြစ်ပွားတဲ့အတွက်ဒီအသက်အရွယ်အထိလိင်မှုစွမ်းဆောင်ပြီးအကောင်းတိုင်းရှိဖို့ဆိုတာကတော့တော်တော်ကြီးကိုကြံ့မာရေးကောင်းမှအဆင်ပြေမှာဖြစ်ပါတယ်။အမျိုးသားတယောက်ရဲ့လိင်မှုစွမ်းဆောင်ရေးပုံမှန်တိုင်းရှိအောင်ဘယ်ရာတွေကထိ ंछ ုပ်တယ်ဆိုတာကတော့ရှင်းတရားခက်နေပါတယ်။စိတ်ညာရှုတော့ထူထွေးရနေပဲဆုံးဖြတ်လို့လည်းမရပါဘူး။စိတ်ပိုင်းဆိုင်ရာလူမှုဆက်ဆံရေးပုံမှန်တွင်ပြင်ဒီလိုအချက်တွေပေါ်မူတည်မှဆုံးဖြတ်ရတာဖြစ်ပါတယ်ပြီးတော့ဟော်မုန်းပမာဏကလည်းအများအရေးကြီးပါတယ်ဟော်မုန်းပမာဏကျဆင်းသွားမယ်ဆိုလို့ရှိရင်တော့လိင်စိတ်လည်းကျဆင်းသွားမှာဖြစ်ပါတယ်နောက်တစ်ခါစိတ်ပိုင်းဆိုင်ရာရှုထောင့်ကကြည့်မယ်ဆိုရင်လည်းစိတ်ကြယောဂါရှိတဲ့သူရှက်ကြောက်တင်ငယ်မှုလွန်ကဲနေသူတွေကိုယ်ခန္ဓာတွင်ပြင်နဲ့ပတ်သက်ပြီးကျေနပ်မှုမရှိတဲ့သူစတဲ့သူတွေမှာလိင်မှုစွမ်းဆောင်ရည်ကတခြားမျိုးသားတွေထက်ကျဆင်းနေတာကိုတွေ့ရမှာဖြစ်ပါတယ်နောက်ပြီးတော့စီတိုယောဂါအယုပ္ပယောဂါနှလုံးယောဂါသွေးတို့ယောဂါကင်ဆာယောဂါတို့နာတာရှိယောဂါတို့ချို့ရှိနေတာကြောင့်လည်းလိင်မှုစွမ်းဆောင်ပြီးကျဆင်းသွားနိုင်ပါတယ်ယောဂါတွေကြောင့်တယ်မဟုတ်ပဲတချို့ယောဂါတွေကိုကုသဖို့သုံးတဲ့ဆေးဝါးတွေကုသမှုတွေကလည်းလိင်မှုပိုင်းဆိုင်ရာစွမ်းဆောင်ရည်ကိုကျဆင်းစေပါတယ်ဥပမာစိတ်ကြယောဂါအတွက်သုံးရတဲ့ဆေးစိတ်ချင်းကြီးလို့တောက်ရတဲ့ဆေးသွေးတို့ကြဆေးကင်ဆာယောဂါအတွက်လက်ရောင်ချီပြကုသမှုတွေကကင်ဆာဆေးဝါးတွေကလည်းလိင်စိတ်ဆန္ဒကိုကျဆင်းစေမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်